ကျေးဇူးတော်ရှင်တက္ကမဟာပဏိတဘုဟုဆရာတော်ဘုရားကြီးနရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်10 ရက် 9 လ 56 ခုနှစ်၌ဟောကြားဆုံးမတော်မူသောသစ္စာတရားနာမှုနှလုံးသွင်းမှန်မှုအမှတ်စဉ်နှင့်တရားတော်သာဝတ္တဗောဓိဉာဏ်ဖြင့်သာဝတ္တဖြစ်ဖို့သောတာပန်တရားကနာဂံဖြစ်ပြီးကြတာဒီဘဝပရိသေပန်သမှုလို့ကိုဒီရည်ကြီးလိုချင်ပါတယ်လို့ဆိုလို့ရှိရင်ဒီဘောဂရိတပရိယောဂသစ္စာဟောတဲ့ကျက်ပါတာသစ္စာတရားအားရမယ်ဆိုတော့ဖြစ်မှာပါသစ္စာတရားကိုနာပြီးသိချင်တယ်ခန္ဓာကိုယ်ကြီးဟာခန္ဓာရှိတဲ့ပုဂ္ဂိုလ်ဝိသဒုက္ခသစ္စာပါလားဘယ်ရှိတဲ့ပုဂ္ဂိုလ်ရဲ့ဒုက္ခသစ္စာပါလားလို့လောကဓာတ်ဒီကလာသိမယ်ဆိုလို့ရှိရင်ဒီဘဝဗုဒ္ဓဘာသာအညာနာဂံညာတာဖြစ်အတ္တသတိနိဗ္ဗာန်ပဲလို့ဒီဘောဂိကပါဠိတော်ဒါအကျဉ်းလေးပြောပြီးဝတ်ချက်အဲ့ဒါကတော့ပါလေဘာပါလေသစ္စာတရားနာမှုသစ္စာကိုနှလုံးသွင်း။ဘောင်ကြီးတာဟုတ်ပြီတဲ့။အဲ့ဒါကိုဆရာမတွေဒီနေ့တခါသစ္စာတရားနာမှုသင်္ခါပပြင်းရမရှိပါဘူး။သစ္စာကိုနှလုံးသွင်းမှုဆိုတာတော့အပြည့်အစုံကြီးဟိုလည်းတော့ဘုရားပြီးတော့ပတ်သက်နေဆက်ပါဦး။သစ္စာကိုသိတာကခန္ဓာကိုယ်ထဲမှာလက်ဘုံရောလို့ကြားပြီးကြတာအောင်းခန္ဓာကိုယ်ထဲမှာသိရှိနေတာလေးတွေကဒုက္ခသစ္စာလေးတွေပါလားလို့ကြားလို့သိတာဘယ်လိုပုဂ္ဂိုလ်တိုင်းကိုသိတဲ့ကြားပြီးသိတာကဘယ်လိုပြည့်ပါ့။ဘာကြောင့်ရဝန်းရောတဲ့ခန္ဓာကျဲတော့ဒါလေးတွေကသစ္စာသစ္စာပဲခဏခဏဖြစ်ပြီးခဏဖြစ်နေတာလေးတွေကဒုက္ခသစ္စာပဲလို့ဒါကဟောပြီးတော့ပတ်ကြမောင်းနေပတ်ကြရဇာဝိကြီးဒီကပါအဲ့ဒီပါနေတာကတော့သင်ကြားပြီးရဲ့ဘုံသွားလာအဲ့တော့အဲ့ဒီတမျိုးရဲ့နောက်ကိုယ်ကိုယ်တိုင်းကိုပဲဇာဝိကြီးခေါ်တဲ့ဝိညာဉ်နဲ့သိရတာကလည်းသစ္စာသစ္စာမှာတော့ကောင်းအမြဲတမ်းကြည့်မှန်တာပဲလို့ကိုယ်ကိုယ်တိုင်းသိတဲ့ကြားပြီးကြည့်တယ်ဒါကြောင့်အဲ့ဒီသစ္စာသိမှုဒီသင်ကြားပြီးကိုယ်ကိုယ်တိုင်းသိတဲ့ကြားပြီးကြည့်ဒါကြောင့်အဲ့ဒါသိတဲ့လိုက်တယ်လို့ပတ်သက်တာနော်ဒါကြောင့်သိတဲ့လိုက်တယ်ဘယ်လိုလဲနေရာမှာရခဏဘယ်မှာဖြစ်တဲ့နေတာလေးကအော်ဒါလေးကိုကြောက်ပြီးခေါ်တဲ့ဒုက္ခသစ္စာလေးကိုလို့ဆိုတာကြောက်ပြီးနဲ့ဆက်တာကြာနော်အော်ဒီကြောက်ပြီးနဲ့ဆက်ပြီးဒီကလာပြီးတော့ဒီလေးကနေဟောပြီးတော့ကြည့်တဲ့ဥပဒေတွေလိုက်ကြည့်တယ်ကိုယ်ကိုယ်ဒီတော့ပြန်ကြရူမအဲ့ဒါရတဲ့ဟုတ်တော့ပါဘူးကိုယ်ကိုယ်ရဲ့ဉာဏ်နဲ့မှသင်ပါတော့သုတ်တဲ့ချာပြီးပါလားကိုယ်ကိုယ်ရဲ့သိတဲ့လေဒုက္ခသစ္စာလို့ဉာဏ်လို့ရှိရင်ပြီးတယ်ဘာသာကြည့်ရတယ်သိကြဘာလဲသစ္စာကိုနှလုံးသွင်းမှာလေသင်ကြားတဲ့နှလုံးသွင်းမှုမျိုးကိုယ်ကိုယ်ရဲ့သိတဲ့ချာပြီးနှလုံးသွင်းမှုမျိုးလို့ဒီနေ့နဲ့ပြောလိုက်ပါဦး။သင်္ခါဒါပါကျတော့ဒေဝိညာလာဒီဝါရပါကြတော့တော့တဲ့အခါဒါတော့ပြောရတာလေတဲ့တဲ့ချင်းဘုံဘုံသိက္ခာကဓမ္မတွေမှာတဲ့ကျက်ပါလိမ့်မယ်ဆိုတဲ့သစ္စာကိုအလုံးစုံပြုလို့ဒီကသလုံးနဲ့ဒီဘုံဒေသကပြောရ
ဒါကြောင့်သစ္စာကိုသုံးသွင်းတဲ့အခါမှာဇာမပြောတာကြတော့ဒုက္ခသစ္စာလေးတွေဒါလေးတွေပဲဇာမနဲ့ဆက်တယ်တဲ့ဇာမနဲ့ဆက်တယ်တော့သုံးသွင်းသိကြတယ်လို့အမှန်ရမှာပဲဘုရားဘုညာရမှာလို့သိကြပါလားအဲဒီဇာမပြောတာလည်းဟုတ်တယ်ဘုကိုယ်တိုင်နဲ့သိစိတ်ကြည့်လိုက်တဲ့အခါလည်းဒုက္ခအဲဒီဒုက္ခကိုယ်တိုင်ကြည့်လိုက်တဲ့အခါမှာလည်းအကျဉ်းဆုံးဒုက္ခပဲလို့သုံးခဲ့တဲ့သတ်နိုင်လို့ရှိရင်ကာရမတို့သုံးခဲ့တဲ့ဉာဏ်ဒီမဉာဏ်ဒုက္ခသုံးခဲ့တဲ့ခြားတော့စိတ်တာစိတ်တာဒီလိုပြောလိုက်တော့ဟောရင်းတယ်တော့ဒီမှာတော့ရေတဲ့ဒါတော့ဘယ်လိုကြောင့်ဘယ်နည်းတော့ပြောရလဲတဲ့လို့ဘုရားတို့လို့ရှိရင်ကာရမတို့ဟောသစ္စာပြန်နာမှုသစ္စာသစ္စာအလုံးစုံနဲ့နာပါတော့သစ္စာအလုံးစုံဒီဘုံကြီးတစ်မျိုးကာရမပြောတဲ့မှန်လိုက်တာဒါလေးဒီနေ့ကြည့်တဲ့ခဏခဏပြနေတာလေဒါကာရမနဲ့သက်သက်ဒီကလာနေတော့အဲဒီကာရမနဲ့သက်သက်ဒီကလာနေတဲ့ပြင်ဘုရားရင်ပြုပါမြင်ရတာလည်းကျတော့ပြောတာလည်းဘုပါပြီဝိညာဉ်နဲ့သင်္ခါရလည်းဒီဒုက္ခဒီကားလို့ဆိုရင်ဒီကျေရမှာဖြစ်တဲ့ဒုက္ခမှာလားဘွားရမှာဖြစ်တဲ့ပါနေဘွားရမှာဖြစ်တဲ့ပါနေတော့ဘုရားဓမ္မတွေအနေဟောပဲကျေရမှာဖြစ်တဲ့ဒုက္ခမှာလားဒီဆုံးဒုက္ခမှာလားဒီဝိညာဉ်နဲ့သူသိတဲ့ချရတယ်ဘာကြောင့်ဒါကဒုက္ခနှလုံးသွင်းမှုမှာဓမ္မပြောတာကိုအပ်ပြီးနှလုံးသွင်းမှုကဘုရားရင်သုံးတဲ့စာနဲ့နှလုံးသွင်းမှုကဒါတော့ဘုရားရင်သုံးတဲ့စာပြီးနှလုံးသွင်းလိုက်မှဘာဒီလိုပတ်သက်လို့ဆိုင်ရမှာသစ္စာလားဆက်ဆိုင်တဲ့ဆိုတာဒါလည်းရရမှာဆက်ဆိုင်တဲ့ဆိုတာအဲဒီဘုရားရင်သုံးတဲ့စာတော့နည်းနည်းပါအဲ့ဒါလည်းပုဂ္ဂိုလ်တွေကိုသိတာပြောနေတာလေဘုရားရင်သုံးတဲ့စာရင်းနဲ့လည်းအဲ့ဒါရှိနေတယ်သစ္စာဆိုတော့စိတ်ကလေးဟောဒီလိုချက်တဲ့ပုံနဲ့ကြောက်တယ်ဘုရားရင်ဒုက္ခဆိုတော့ဘုရားရင်သုံးတဲ့စာရင်းဒုက္ခဆိုတော့ဘုရားရဲ့ဒီဒုက္ခဒီသာမလို့ဒီသာသိရတယ်ဒီသာတော့ဒါပြရတယ်ကြောက်တယ်ဟုတ်ကဲ့ဘုရားရဲ့စာရင်းနဲ့စိတ်တိုင်းဒီဖြစ်တဲ့ဒုက္ခတွေပါတယ်တော့လောကမှာနိုင်နိုင်ရေးကြည့်တဲ့စကားကိုပြောနေတယ်နော်ဒီပါလေရင်းကြည့်လားနိုင်နိုင်ရေးကြည့်တယ်နော်ဘုရားရဲ့စာလို့ရှိရင်ဆောက်လိုက်ပါဦးဆရာလို့ဒီကရှိကများတဲ့ရုပ်ဆိုင်ဖြစ်တာအကြီးဆုံးဒုက္ခပဲဒုက္ခနဲ့ပိုင်းခြားနိုင်ပါပြီဆိုပြီးကြတာအော်ဒီသုံးတဲ့ချလိုက်တဲ့အခါကိုပိုက်ဆိုင်တယ်မဆိုင်တယ်သိရဘာနဲ့သုံးတဲ့ချတယ်ဒီတော့ကြောက်ပါဒီကဒါပဲဆောက်ပါဒုက္ခပြောက်ပါဒါရမှာဒုက္ခပြောက်သွားနေတဲ့နေတဲ့မိမိတဏ္ဍာမှာဒုက္ခမရှိဘူးဒုက္ခမရှိဘူးဆိုတာဒီမသိဘူးဒုက္ခမရှိတော့ဘူးဆိုတာဒီလေဒုက္ခရှိတော့ရတယ်ဒီဒုက္ခမရှိဘူးဆိုတာဒုက္ခရှိတယ်ဒီပါလားဒုက္ခတဲ့ပိုင်းခြားတယ်ဒုက္ခမရှိဘူးလို့သိတာကဒီရတဲ့ကနှစ်ပေါက်ကြီးတယ်ဟောဒီညာတဲ့ဒီကျေဒီနှစ်ပေါက်ကြီးတယ်သိပြီလားအမှုပြရတဲ့ကဒုက္ခနဲ့တော့သွားချက်သွားပြီးပို့တယ်ဒီတော့ဒုက္ခရှိကြတယ်ဒုက္ခရှိတာလည်းသိတယ်ဒုက္ခချက်တာဒုက္ခရောက်တာကိုလည်းဉာဏ်နဲ့ဉာဏ်ရှိတာပဲသိတယ်ကိုယ်နဲ့နဲ့ကိုပါဒီဒီမှာလည်းရတယ်ဒီလိုတာကိုပတ်သက်တဲ့တရားဖြစ်နေလားပြည့်တာချုပ်သွားပြီလို့လည်းမသိဘူးဟုတ်ကဲ့ဒီတော့လည်းလည်းနဲ့မသိဘူးဟုတ်ကဲ့ဘုရားသုံးတဲ့စာရင်းသစ္စာလေးရဲ့သင်္ကေတကျမ်းလာဆောင်းကြရည်ကြီးတဲ့
တဲ့အာရုံရရပါတယ်ဒါကြောင့်ဒီကျမ်းစာကိုပြောပြီးဒီကနေရတော့အလုံးစုံပါတဲ့ဘောင်းအကြီးဆုံးဒီပတ်တရားပေါ်ဒီဒုက္ခကတိနေတာဟောဒီကြောင့်ဘာလို့လဲကြောင့်တာဆိုတာကိုလည်းအားလုံးရရမှာသိနေရတယ်ပေါ့ဒါကြောင့်မနုဿန္တာဒုက္ခနေသွားတယ်တဲ့သန္တာဒုက္ခနေသွားပြီနဲ့ဆိုဒီဒုက္ခဒီဒုက္ခပဲလေသူတည်းကြလိုက်တယ်ဒီဒုက္ခပါဖြစ်ပါမယ်ကြောက်အဲ့ဒါဒီဒုက္ခကြောက်သွားတယ်တဲ့ယာရမတွေကဖတ်ရမှာအလိုလိုကြောက်သွားတာလားအကြောင်းကြောင့်ကိုကျွတ်တက်တာလားလို့ပြောတာလားအဲ့ဒါဆိုကြဝန်နဲ့သမုဒိယဒီလိုလားဝန်နဲ့ဘာလို့ပါလဲသမုဒိယအချုပ်ပါကြောင့်ကျိုးတော့ပါတော့ဖြစ်ပါအကြောင်းသမုဒိယအချုပ်ကျိုးတော့အချုပ်တယ်ဆိုတာယာရမသိပါတော့ဟိုဒုက္ခရသမုဒိယကျုပ်သွားပြီလို့သောတာနဲ့သောတာကအလိုက်ကျုပ်ကြတယ်ဒါတော့ဒီကနေ့ချုပ်ပါရဲ့ဒီကဒုက္ခချုပ်ပါအဲ့တော့ဒီပြောမှုတဲ့မှတ်တာဒီဒီမှာကြောင်းတော့တယ်ဒါပေါ့အတေးနေတာပေါ့လူကြီးမှာအခုတော့သောတာကမှာအခုဆိုရင်များနေတော့အတော်မှမျိုးသူတွေရဲမျိုးဆိုတော့ဒီတော့ပေါ့ဒါပြောရင်ချက်နေတယ်ဘုရားမျိုးတွေရဟုတ်ကြအဲဒီမှာဘုံတော့တော်ဘောကြတဲ့ရှင်ငရေငရောပေါ့ဆိုတာကိုလုံးကြတယ်သောတော့ဘုံတော့တော်ဘောကြတဲ့ဆိုသောတာရဲ့ကောင်းကျိုးတွေမကောင်းတာတော့မကောင်းကျိုးကြီးဟာတော့ပါဆက်မလားဆက်နေတယ်ဆိုတာကိုပြောတာအဲ့ဒါဒီကအားမေရောကဘယ်တော့ရှိလဲဒုက္ခတွေလည်းရှိသွားဘုရားဆိုတာကဒီလိုဒုက္ခတွေလည်းဘာမှမပြောဘူးဒီလိုလည်းသူ့တဲ့ဘုရားကတော့ဘုရားကျန်တဲ့ဖြစ်နေတယ်ဒီလိုပြိဿတ်ဘုရားဘာမှတော့လည်းဒိဋ္ဌာဒီကကျန်တဲ့တောင်းတယ်ဘုရားဒီဘဝပြိဿဘုရားနဲ့ကိုကျန်တဲ့ဘုရားရှင်းနေဟုတ်ကြဒိဋ္ဌာမှာတော့ဘုရားမောဟကိုဖြစ်နေတယ်အပေါ်ကတော့ဘုရားနဲ့ငရောတွေဖြစ်နေတယ်ဒီကောင်ကတော့ပုဂ္ဂိုလ်ချင်းအောင်စိတ်ကစိတ်ကိုရတော့တယ်တော့ဒီကသူ့ကိုယ်ကျန်တဲ့စိတ်အဲ့ဒါတွေပါဒီကဒုက္ခဖြစ်တဲ့ဘုရားအခုကြောက်လို့ဒီမိသားဒါနဲ့ဒီဆိုတဲ့ဒီလိုဒုက္ခဒုက္ခကိုမြင်တဲ့အချိန်နဲ့ဘုရားဘယ်ကပြတ်တာသူရဲ့ကိုယ်ကိုကြောက်တာတစ်ချက်ချင်းကျန်တယ်ဒီလိုဒီကဒုက္ခပြတ်တဲ့အချိန်နဲ့ဘုရားကိုယ်ကစောင့်နေတဲ့ရေဦးရေကြီးလို့အပေလေးပါတော့ဒါကရမလို့ဒီလိုဒုက္ခအားလုံးရမလို့လည်းသမီးကြောင့်အဲ့ဒီတော့ဒီဒုက္ခဒုက္ခကြီးကဘုရားရဲ့ပုဂ္ဂိုလ်ကြီးဆိုအားထုတ်တော့အားထုတ်ကြတယ်ဒီလိုပြောက်ဆုံးကြအကျဉ်းတော့ပဲရပ်သေးတယ်ဒီကြောင့်ဟောဒီလိုပုဂ္ဂိုလ်သိချတယ်ဒီပုဂ္ဂိုလ်ကြီးဟုတ်ဘာကတည်းကသိချအာဒီတဲ့ကြောင့်တော့နောက်ရဲ့ဘုံပေါက်ကြီးကျန်တဲ့ခံစားဖို့ဆိုတော့သိကြလားဒီမှာရုပ်တရားမှုတော်ကမရမှာကျန်တဲ့ဘုရားရဲ့ဘယ်လိုဒီမှာရှားပေးကြလို့ဒီမှာပို့တယ်တော့အကျဉ်းနဲ့ဆက်တဲ့ဆိုင်ဆိုတာမသိကြဘူးလားအဲ့ဒါဘုရားလည်းအကုသိုလ်တွေကတိုက်ကြည့်တယ်မရှိဘူးဒီတိုင်းကတည်းကသမီးနဲ့ဆွေးနွေးနေတဲ့ချမ်းသာတဲ့ကမ္မချမ်းသာတဲ့သဘောတော်ကပါဠိတွေကဒီနေ့မှဒီရေးတွေမရှိတဲ့တည်းလို့ရှိတယ်မရှိတော့ရောင်းကိုတွေကလည်းဘုံပေါက်နေဆိုတော့ဘုံပေါက်နေတာဘယ်လိုလဲငယ်နေတာကလည်းရမှာအဲ့ဒါကိုသိညာတည်းကြောက်ပါတော့ဆိုတာပေါ့မောပြောတော့ဘုရားတော့တော့တော့မှတ်ပါတယ်ဒီလိုပါလားတော့မင်းသိတဲ့အခါမှာ
ဘယ်တော့ဆက်တယ်ဟာအော်ဒီရတာပါလားဆိုတာမသိဘူး။ဒီတဲ့ချိန်မှာဘုရားလည်းပါမဖြစ်တော့ဘူး။ဒါပေမဲ့ဒီလိုအောက်ဆုံးပေးတဲ့ဘယ်နဲ့ကြည့်ကြပါလဲ။ဒါနဲ့ဒီလိုဘုရားပါတယ်။ဘုရားကရှင်ရပါတဲ့ဝေဒနာရှိတဲ့ဘုရားဝေဒနာရဲ့ပုဂ္ဂိုလ်ဝေဒနာဖြစ်တဲ့ပုဂ္ဂိုလ်ဘုရားရှိတဲ့ဘုရားရုပ်ဖြစ်တဲ့ပုဂ္ဂိုလ်သိတဲ့ဘုရားဖြစ်တဲ့ပုဂ္ဂိုလ်အတ္တမတော်ဟုတ်ဘုရားအဲဒီဘုရားတော်ကြီးကလည်းအပြည့်တော်ကြီးရတဲ့ကြောင့်ဒီနေ့ကဒါတော်လေးကသူဒီလက်ဆောက်ပါလားဒီနေ့ကဘယ်ကနေဒီတော်လေးကပတ်တင်ရပါလားဒီကနေတော့အလုပ်တက်တယ်ဘုရားကလည်းဘာမှဘာမှသိညာပေါ်တာနဲ့ရလို့ပြောတဲ့ကြားတယ်လည်းမပဲရပေါ်တယ်ခေါ်တယ်ရတဲ့ဒီကံကြေတော့ကရောပါရိတောင်းတောင်းကိုပတ်တယ်ဒီကမှဆက်တယ်ဒီကဆိုကြီးသိတယ်ပြတ်တာအဲ့ဒါလည်းပေါ့တယ်တော့ဘုရားကရတယ်အကျဉ်းနဲ့ရှိနေတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဘုရားသူကြည့်ကြတယ်ဘုရားသူကြည့်ကြပါဘုရားပါရမီရေးတဲ့ဘုရားဆက်ဆက်နေတယ်၆ပုံရေးတာဒီလိုမျိုးရေးတဲ့ဘုရားလမ်းကြီးကပင်မုတ်ချရောမယ်နေရာကြီးဖြစ်နေတော့ကြောင့်ဘုရားကိုကြောက်တဲ့ဖို့ရေးဟာအဲ့ဒါလည်းတိုင်းမှာဘုရားကြောက်တဲ့ဒါဒီလိုမျိုးကဒီကတိုင်းဘုရားကြောက်တဲ့ဒါဘုရားအဲ့ဒါကိုရေးတဲ့သာသမီရေးမိဘရေးလူကြီးကြဒီကကြာတော့ဒီအမှန်တန်ရေးပြီးတဲ့ဓမ္မကိုဒါကြီးသိကြတာသိကြရတယ်အဲ့ဒီလိုသိရတော့လည်းအကြတယ်သတ်ကြည့်လို့ကျင်တယ်တော့သိမပြီးတော့ပါဘူးဘုရားသင်္ကြန်ကသင်္ကြန်ပြနေတဲ့ဇာလမကျင့်နေတယ်တက်တယ်လူဆိုင်ရည်ဘုရားဒီဝေဒနာဒီသိတဲ့နေရာသိတော့သိတဲ့ဇာလမကျင့်နေတဲ့လေအဲ့လိုပုံနာရကြောင်းစိတ်မနာတော့လိုက်ဟုတ်တယ်အဲ့ဒါရတယ်ဒီကနေ့မှကြည့်ကြတယ်တောင်းနေတော့တောင်းတိုင်းဒီဝိုင်းတာဒါကြီးကမလုပ်ဖြစ်ဘူးဆိုလို့ရှိရင်သိကြည့်ရပတ်တဲ့ပုံတွေရဲ့အယူနဲ့ဆိုတော့သိကြတဲ့ဘုရားပြောတာနေလို့ရှိရင်ဒီလိုဟုတ်ပြန်လို့ပြောရင်တော့ဘုရားပဲတော့သိတယ်ကဘုရားကဟောရတယ်ကြားရတဲ့ဒီလိုကဘုရားပြောရတဲ့နေရာကတော့ကျန်တဲ့ကျုံနဲ့ပတ်နေတာတွေကရှိနေတော့ဒီတွေကလည်းဒီတဲ့ဇာတ်မှန်နဲ့ပြောတော့သိတဲ့ပုဂ္ဂိုလ်ကလည်းပုဂ္ဂိုလ်ကိုမသိကြဘူးသိရတယ်လည်းဒီကျင်ကြကြောကြပါကြအဆက်ဖြစ်နေတယ်ဒီလိုမျိုးကြောက်တယ်ဆိုရင်ဘာမှဒီလိုကဖြစ်နေတော့ကြက်ကြဖြစ်နေအောင်များဒီလိုနဲ့ပြောတယ်ဘယ်လိုဆက်လဲအားလုံးကလည်းဘာလို့မတိုက်လဲဆိုတော့ဒီမှာတော့ဒီမှာမတည်တော့တာတော့ဒီလိုဘုရားဘုန်းနဲ့တဲ့တဲ့မင်းနဲ့တိုက်တယ်ဆိုတာကအားလုံးဒီလိုဖြစ်ပါပြီဆိုဘုရားဟောအဲ့ဒါဒီလိုလေဒီလိုရရတယ်လို့တော့မပြေကအဲ့ဒါဒီလိုမှမဟုတ်တရားတော်တရားနဲ့မထားရတဲ့လို့သိချက်သိတာနေသိပါတယ်တဲ့သူတို့သိတာကအောက်တန်းနဲ့ဒီလိုကိုယ်တွေပဲတော့သွားတဲ့ကြောင့်ဟုတ်ကဲ့ဒါနိုင်နေတယ်တင်နေတယ်ဟုတ်လားသူကြည့်ပါလူဒါနအချိန်တော့သူ့ဒီတော့ရောက်တော့တယ်ရောက်တောင်းတတယ်ချက်တယ်အဲ့ဒီကကြံကျတော့ဒီတိုင်းမပြန်ပါဘူးအဲ့တော့သိချရလားဒီလာလေးပဲဒီလိုစိတ်ကံတော့ဒီဘဝတော့အားကိုပါပဲဆိုတော့လေဒါလည်းမရောက်ပြည့်တဲ့နေပါလေဒီလို
ကြတာလောက်ကြတာပေါ့တဲ့အလောက်ကနဲ့ရောက်ပြီးပေါ့အဲ့ဒါရောက်ဆုံးတာကကြည့်ကျိုးစားပြီးတာလောက်ကြပါလို့ဆိုရင်ဟမ်အဲ့ဒါဒိဋ္ဌသာပြီးဘုရားသာရံဒိဋ္ဌသာပြီးအဲ့ဒါတော့ဒီတော့မကြည့်ဘူးလားကြည့်တယ်ဘယ်လိုလဲဘုသိရေမင်းနေတဲ့ချိန်နဲ့တက်လူကြီးကလူတက်တဲ့ဘာတွေကိုကောက်ကြည့်တဲ့ချိန်ဒီချိန်နဲ့ကြောက်လူသားလိုက်ပါလို့ဆိုတာတိုက်သွားတယ်ဒါနဲ့အချိန်နဲ့ကြံတဲ့ချိန်နဲ့တော့ဒီတက်ဖို့တရားလို့တက်ဖို့မအောင်လို့တက်ဖို့ပါတယ်အဲ့ဒါတဲ့ချိန်မှာပါတယ်အဲဒီဒီကဘုရားဆက်လို့ဒီဘုရားကျန်တဲ့ပြည့်နေတာတွေပဲလို့ကျန်တာဟောဒါပြည့်ဒါကဒီမှာကြီးကျန်တော့ကောင်းတယ်ကြိုင်းလိုက်အဲ့တော့ဒီတိကလည်းဘုရားပြောရတဲ့အတိကျင်းတာဘုရားကိုယ်တိုင်သုံးပြရတယ်ကျင်းတာဒုက္ခရဲ့အကြီးဆုံးဒီဒုက္ခရဲ့ကြီးရတဲ့ဘာမှမရှိတော့ပါဘူးဆိုတော့ကိုယ်ကိုယ်ရဲ့ပြုပံကြလို့သိတဲ့အသိကြီးဒုက္ခဖြစ်တဲ့ဒုက္ခဖြစ်တဲ့အသိကရောက်သွားပြီဆိုလို့ရှိရင်ဒုက္ခဆိုလို့ရှိရင်ဒီရတာဒီနာပေါ်လာလို့လားဘာလို့ဒီရတာဆိုတာဒီရတာဆိုတာဟောဒီဒုက္ခဖြစ်သွားတာဒါဆိုတာဒီဒုက္ခကိုကြောင်းနေတာဟောဒီသမှုရချုပ်သွားတာကြားတယ်အဲ့ဒါနဲ့ဒုက္ခသမှုရချုပ်သွားတော့တယ်ဘာချုပ်သွားတော့အနောက်နေမဲပြီးပတ်တဲ့နေပြီးသူတို့တွေချုပ်သွားတာကွာဆက်ပြီးဘုရားချုပ်သိမ်းသွားတယ်ဆိုတော့အဲ့ဒီတော့ချုပ်သိမ်းနေတယ်ညမလားဘာသာချုပ်သိမ်းနေတယ်ဒါနဲ့ဒီလိုဆိုကြအပေါ်လေးကဆိုတော့အပေါ်လေးကနေသိတာသိတာဒီကပုံဒီတဲ့ကိုယ်ကကိုယ်နဲ့ဆက်ချက်တာတော့ဆက်ပေါ်နေတယ်ဒီဘာဖြစ်လို့အကြည့်ရတော့ပြောတဲ့အခါကျတော့ကျန်ပါတယ်သမုဒိယဒုက္ခကသက်သွားတာသမုဒိယကသက်သွားတယ်ဒီကတော့ဒုတိယဒီကိစ္စအပေဝါမတရားနဲ့ဆက်ဖို့ရောတော့ဘယ်လိုလဲဒီဝိရိယရတဲ့ပတ်မှာကိုသမုဒိယကတော့ဒီတိုင်းတိုင်းပဲဖြစ်နေတာကိုတော့ဒီတိုင်းတိုင်းတော့ဘာမှမသိတဲ့ရင်တော့ဘာလို့မှန်းတယ်ဆိုတော့ဘာမှမသိဘူးဒီကိစ္စကတော့ဆင်းရဲဟုတ်တယ်ဒါနဲ့ဒိဋ္ဌိနဲ့ဝိရိယဆိုတော့ဒိဋ္ဌိဝိသုကိစ္စရှိမှသာနဲ့အပေလေးကသွားရတော့ခုဝန်ကဒိဋ္ဌိကိစ္စလည်းမဖြစ်ဘူးအခုဒုက္ခတွေနဲ့ဒီဒုက္ခဒုက္ခရှိနေတဲ့ကြံကြအပေလေးကဖြစ်တဲ့အားဒါဖြင့်ဒုက္ခဟုတ်ကဲ့ဒီကတော့နော်အားလုံးကဓမ္မတွေတိုက်တွန်းပါရမကျူးစားတဲ့မျိုးလားခင်ဗျားတို့အကျဉ်းနေမျိုးတွေကိုတောက်ကြတာအကျဉ်းနေမျိုးတွေကိုတောက်ကြတာမှာပေါ့မရဒါကြီးကတောက်ကြမတောက်တဲ့အားလုံးကဓမ္မတွေရောမှန်အောင်နဲ့မပြောပါနဲ့ဘုရားကိုကိုသိပြီးတော့ပြောပါဘုရားကဘုရားကသိကြတယ်ဘုရားကသိနေပြီအဲ့ဒီတော့ဒါကဒီချက်ကိုတွေ့ရတာဒီလိုကြားတယ်ဆိုလို့ရှိရင်ဘုရားအနန္တကပါလာတဲ့လေးဟောင်းကြီးဟောင်းဆိုတာဘုရားဆက်တာပါလာတဲ့အပ်ကြီးတွေကိုမရှိဘူးအဲ့ဒီပြောနေဟောင်းကြီးလေဒီဒုက္ခကြီးမှာဒါကအကြောင်းပြောနေရတယ်အကျိုးပဲလေဒါနဲ့ဒီလိုမျိုးလေးကဒုက္ခရဲ့ဒုက္ခကလည်းဆိုလို့ရှိရင်ဖြစ်တဲ့ဒုက္ခရင်ဒုက္ခရဲ့ကိုယ်ကဆရာဘုန်းကြီးကဖြစ်တဲ့ဒုက္ခနဲ့သမုဒိယသင်ထုတ်တယ်လို့ဟောနေတာမဟုတ်ဘူး။ဒီဒါရင်ချုပ်တာပြောနေအောင်ဒီကပြောနေအောင်တော့ဖြစ်တဲ့အကျိုးတရားတွေဒီကတော်တော်လေးပဲ။ဘာလဲရမှာလို့ဒီဘက်ကအကြောင်းရတဲ့ဆိုဒီဘက်ကအကျိုးတွေကိုပြောစီပါလိမ့်မယ်။ဒုက္ခကြီးဖြစ်တယ်ဒုက္ခကြီးစပတ်တယ်ဘုရားလည်းဘုရားလည်းဒီဘက်ကလည်းအဲ့ဒါဒီဓမ္မတွေဒီသိတဲ့တယ်ဘာမှမပူကြနဲ့အဲဒီစက်နဲ့ဒီကကြောင်းသွားတယ်ဒါကလည်းအဲ့ဒါပုံမှန်နေတယ်ပေါ့ဒါကဒီကနေဒီကနေဒီကနေဒီစက်
မှဖြစ်တယ်နောက်ဖြစ်တဲ့ဘောဆိုတယ်နောက်ဖြစ်တဲ့ဒုက္ခသစ္စာကိုယ်တိုင်နဲ့သုံးတဲ့ချားတယ်ထုတ်တယ်ဟုတ်ပြီထုတ်ပြီးတော့လည်းပြောင်းတဲ့တဲ့ကျိုးတရားတွေကဘာကျင်းတဲ့အဲ့ဒီတော့ငါတို့ဘာမှပူဇော်မရှိဘူးဒီလိုမျိုးမဟုတ်ဘူးတာရင်ရည်ကြီးဆုံးချက်ပဲဆိုတော့တရားဆိုတာကဘောရတရားဒီကနာမှာဆိုင်တော်ရည်သေးတယ်ကြီးကမလိုလားဘုရားမလိုတဲ့ပုဂ္ဂိုလ်မလိုတဲ့ပုဂ္ဂိုလ်တွေလည်းကြပါရဲ့မလိုတဲ့ပုဂ္ဂိုလ်ကမလိုဘူးတရားတယ်သင်နေတဲ့ရတယ်ဟုတ်လားဒီလိုတွေလည်းရှင်းရှင်းနိုင်ကြရအောင်နဲ့အဲ့ဒါကပါကိုအဲ့ဒီအမဲနဲ့အမဲမှာအပေါ်ကိုအမဲကံတရားအမဲမှာရေးကြည့်တဲ့ပုဂ္ဂိုလ်တိုင်းအပလေးကမှာဥပ္ပါရှိကျေရောက်မှာလို့ဒီတရားပြောတဲ့ပါဠိသာအဲ့ဒါကြောင့်ဒါနဲ့လည်းသင်မလဲပါနဲ့ဒီလိုက်ဟုတ်ကဲ့ဒါလည်းတော့ရေးတဲ့ကိန်းနဲ့သင်ကြတဲ့နေပါနဲ့လို့ပြောတယ်ဒါရေးတော့ရေးဆိုတာဟာစိတ်တော်နဲ့ရံရတဲ့ဘာမှမဖြစ်လို့ပတ်တယ်စိတ်တော်နဲ့ပြီးတာဟုတ်လားစိတ်တော်နဲ့ပုဂ္ဂိုလ်လည်းစိတ်မဟုတ်ဘူးအကျဉ်းလားအားဒီလည်းတပည့်နဲ့ပြီးအောင်အင်းတို့မတော်တဲ့တပည့်နဲ့ပြီးမယ်ပြီးကြတာသိဘူးလားအဲ့ဒါတော့ကျဲမယ်ဆိုလို့ရှိရင်မပုတ်ပါဘူးတဲ့တဲ့တရားရဖို့ပေါ့ကျော်ရကြဖို့ဆိုတာများပါရှင်းဒီစမ်းတာဆိုတာဝိုင်းဝါကြဝါတာတိုင်းဒီကျင့်ကြံနေနေတာနေကြတာဒါနဲ့တိုင်းရကြဆိုတော့ဒါကဘယ်လိုဖြစ်လဲအစိုးရနဲ့ကိုယ်နဲ့တာကျော်ရတဲ့ဖြစ်သွားတာတဲ့ဒီနေ့ကတိုင်းရတော့ကိုယ်ကတော့ပေါ်တယ်ကြီးဘာကြောင့်လဲပုံပြကြတယ်အားကျန်တဲ့တော့တဲ့တိုင်းရနဲ့တဲ့ဟုတ်လားတိုင်းရကမလောက်တော့တာကိုတဲ့ဒီမလဲတာနဲ့တိုင်းရပြုတ်ပြီးတိုင်းရတော့တဲ့ရှင်ချင်းကိုယ်ပဲသိတယ်မသိနဲ့ကျင်းတာလားအခုပြောဆုံးနေကြတယ်ကလူကြီးနေတော့လူချင်းပါဆိုတော့ကိုပြောတဲ့ကုန်းနဲ့ကိုယ်နဲ့လူပါဒီလေးပါနေရဘူးလားအဲ့ဒါတွေကတော့ဖြင့်ရဘူးကဘာလို့ပြောတော့အဲ့ဒါလည်းသိကြပါပြီဒါကိုယ်လုပ်ကြည့်ပဲဆိုတာအကြပါတော့ဒါပြန်ဓမ္မတို့ဒီထဲမှာလည်းပါမဟုတ်ပါဘူးဘုန်းကြီးကဓမ္မတွေကအခုတရားသူတရားနဲ့ဒီလိုရပြီးကြလာနေတဲ့အတွက်ကျမ်းပေးတဲ့ဒီကျမ်းလို့ဖြင့်ဒီတဲ့ဒီတဲ့ပေါ့ဒီမှာကြတဲ့ပါတော့ဒီမှာကြတဲ့ဒုက္ခကိုသုံးပေါ်တဲ့ရှင်ဖြင့်ဘယ်လိုပါရတဲ့ရှင်ဆိုတာသိကြဘူးလားဒါနဲ့အဲ့ဒီရှင်ဟာဘာစကားလေးနဲ့ပေါ့သိကြတယ်ပြောရတဲ့ဒုက္ခသစ္စာကိုသိတယ်ဒါကြောင့်ကိုယ်တော်ဒီဒုက္ခသစ္စာဘာလဲလို့သိတဲ့တဲ့ရှင်ရောက်နေတာရာဇဝကဒုက္ခသစ္စာပုဂ္ဂိုလ်နဲ့ပါပါကိုယ်တော်ကိုယ်ဒါဒုက္ခမှာအကြီးဆုံးဒုက္ခပါလားဒီလိုကြီးမရှိပါလားပြည့်လို့မလို့တဲ့ဒုက္ခပါလားဆိုတာပြည့်လို့တဲ့ဒီစိတ်ကပါရဲ့တိုင်းဓမ္မစာကောင်းနေတော့ဘာသာများနဲ့ပြုံးပြနေတော့ပါရဲ့ပဲဆိုတော့ရာဂမတို့ပြည့်လို့သက်တယ်အဲဒီတော့အလုတ်ကြောင့်ဝင်ပြီးကြတာပြည့်လိုက်တဲ့အခါကျတော့ဒီတော့တဲ့ခဏခဏဒုက္ခရောက်နေတာခန္ဓာကပြောပါဟုတ်ကဲ့ဒီတော့ခန္ဓာကပြောတာတဲ့အခါကျတော့ရာဂမတို့ခန္ဓာကပြောတာများပြောတောက်နေတဲ့ခန္ဓာကပြောသူ့ရဲ့တယ်ဆိုတာပြန်လာအဲ့ဒါဘုရားကြောက်ကြားလိုက်ပါရာဂမတို့ခန္ဓာကပြောတာဖြင့်ဘုရားပြောမဟုတ်ပါဘူးကိုယ်ခန္ဓာကိုယ်ကသူပြောပြီးဒီကလာနေတဲ့တဲ့ကိုယ်ခန္ဓာဒုက္ခဒုက္ခသစ္စာရှိပါပဲဆိုတာခဏခဏသက်သက်လေးရတယ်ရတယ်ကျတယ်ဘုရားနာနဲ့ပြောရမယ်ဆိုတော့အဲ့ဒီသက်သက်မှာပုံပြတော့ဒီနားတော့လေစိတ်ကလေးတော့ပြေးနေတယ်တော့ဒါကမလို့ပါဘူးပြန်ဖို့တော့ပြောတာဘုရားဥပ္ပေဥစ္စာကဆက်ချက်နေပြီလားဘာကြောင့်လဲအဲဒီမှတ်တာအောင်းမိတာလည်းဓမ္မတို့ဒီနေ့ပါဠိစုပြလိုက်တယ်
ဆိုတာကိုသိကြတယ်ပြောတာအများကြီးဟုတ်တယ်ကိုယ်တိုင်လေးထုတ်တဲ့ကြတဲ့အချိန်မှာဒုက္ခပါဖြစ်တယ်ဒုက္ခဆိုဒုက္ခရဲ့သုခလာလို့ပြောတယ်သမုဒိယဒုက္ခသမုဒိယရဲ့သုခလာလို့ဆက်နေတာနော်ဆယ်လေးပါးတဲ့အပေါ်လေးကသုခလာလို့ပြောတော့ဝါနာဆိုတာသာဟောင်းတယ်လိုက်လာတဲ့အပုစုဒုက္ခတွေတော့ပါတယ်နည်းနည်းနားလာကြရမှာအမှန်ကြီးမရဘူးလားဒါကြောင့်ဒီလောက်ပါလောက်ပါဒါများလောကောင်းလေးရှိတယ်ဇာတ်မရတဲ့စိတ်ကြောင့်မင်းတို့ကလည်းကိုယ့်ကိုယ်ကိုသနာပြီးကြတာလားဟောတို့ရတယ်ဒီလိုမျိုးမဖြစ်ပါလားဒီလိုပြင်မလုပ်မဖြစ်တဲ့လည်းပြောတော့ပါတော့မယ်သူကြီးကလည်းယနေ့ကတော့မှန်ကြအောင်လို့ဟာကျန်ကြလာရမှာတော့ဒီတော့ရဲ့ဒုက္ခဟောတော့တဲ့ဓမ္မတို့သမဏေဒိဋ္ဌံဒုက္ခချုပ်တာလေးဒိဋ္ဌံလို့ပြောလိုက်တယ်ဒီစိတ်လေးချုပ်ကြပါလိုက်ပါဒိဋ္ဌံလို့ခေါ်တယ်။ကောင်းပြီတဲ့။ဒါကဘုရားကြီးသာဝတိရေရုံကြောင့်နဲ့ရန်ကုန်ပြည်ကလာနေတဲ့အခါဘုရားကဒိဋ္ဌံဟောတယ်ဒိဋ္ဌံဒုက္ခသတိရိပ်ဒီစပန်ဒုက္ခလည်းရိပ်အနာဂတ်ဒုက္ခလည်းဒီစပန်ဒုက္ခလည်းရိပ်အနာဂတ်ဒုက္ခလည်းရိပ်တယ်ဘုရားကဟောလိုက်တယ်။အဲ့ဒီဘာလို့ကြောင့်ဘုရားဘုရားကြီးကဟောပြီးဉာဏ်နဲ့သိကြမှာတရားနိုင်မှတ်တယ်သူဉာဏ်နဲ့သိကြမှာဒီပဋိယဘောအဲ့ဒါတော့ပြောရဒုက္ခကလည်းနင်းတယ်အများကြီးဟောပြီးဘုရားရှင်နဲ့အဲ့ဒါကြောင့်ဘုရားရှင်ဘုရားကြီးကဟောပြီးဒုက္ခရောနာတာရပါမယ်ဒီလိုသိတဲ့ဘုရားဒီလိုပဲဘယ်မှာတိုင်းပြည်ကြတာနေတော့တယ်သင်္ခါရအောင်ဉာဏ်နဲ့ရှိတာဒိဋ္ဌာန်ကြောင့်ဆိုတော့ဟောတာများတယ်ဆိုလို့သိတယ်ဘောနေတယ်ဒိဋ္ဌာန်ကြောင့်ဆိုတော့ဒီစိတ်ကနာရပါမယ်တောင်းပါနေတယ်လို့ပြောတယ်ဘုရားကြီးကဘယ်လိုမှဆိုင်ရင်ပတ်တယ်သူကသိတယ်ဒီလိုဒီတိုင်းရနေတော့ပြန်ဒိဋ္ဌာန်ရောက်ကြောင်းဟောပါပဲဆိုပြီးကြတာဓမ္မတွေနားနေပြီစိတ်အထူးပေါ်နေတာရှိတယ်ပဲဒိဋ္ဌာန်ရောက်ကြောင်းဘုရားကြဘယ်လိုလဲတော့ဘယ်လိုပေါ်နေဒိဋ္ဌာန်ကသူကြားဘူးဟုတ်လားဒိဋ္ဌာန်ရောက်ကြောင်းတော့မကြားဘူးတဲ့ဘယ်တော့ဟောပါမလဲဆိုပြီးရမ်းနေတာတန်ပြန်ရှိတယ်ပြီးတော့ဘယ်ကလည်းပြီးတော့ရင်ကြတော့ဘယ်ကဟောမယ်ဒိဋ္ဌာန်ရောက်ကြောင်းဟောလို့ရှင်ဒိဋ္ဌာန်မပါဘူးလားတဲ့ခဲရင်ကပြောတော့နော်အဲ့ဒါတဲ့ဒိဋ္ဌာန်ဆိုတဲ့တရားဒိဋ္ဌာန်ကသံတရားအဲဒီနေ့သိသိချာချာဟောတယ်လို့ဒီလိုလေးကိုင်းနေတယ်ဒါကြောင့်ရတယ်တဲ့နော်ဒါနဲ့မှပြောတဲ့အခါကျတော့ဓမ္မဘုရားကတော့တရားကိုပါဠိလေးရွတ်သွားရင်များတော့ကမှန်သားတယ်ဒါကပါဠိလေးအဲဒီကတလုံးတော့ပြည့်ရွတ်သွားဒီလိုကတော့ရွတ်သွားရင်တော့ဒီတော့ဘုရားကြီးမြမာတွေဖြစ်ပြီးကြတာနေတဲ့တော့ဘုရားလည်းပါဠိသာသာပြင်နေတဲ့အတွက်နားလည်တရားရတာဟောပြီးဟိုရှင်ဒီတော့ပါဠိနဲ့ဟောတယ်ပါဠိနဲ့ဟောတယ်ပါဠိသာသနာဟောတယ်ဒီကနေ့ဒီကရမှန်ဘုရားရဲ့နာတော်တာသဘာဝကနာတော်တာဒီကရနာတော်တာနာတော်လည်းတော့ကိုယ်ပါလာတဲ့ကိုမျိုးမျိုးနာတော်တာဒီပါဠိသာသနာလည်းဟောလို့ရတယ်ဒီကအမှန်ကြီးကျတဲ့ကံဉာဏ်ကိုဖြစ်သွားကြကလားရတယ်ကလားမှန်တယ်ဒီပါအကုဏကျန်သူ့ကိုရိုက်မလို့ပါသူ့ဘာသာနဲ့နားလဲပါဒါကအကျုပ်ရှိပြောတယ်ရိုက်ရဲ့ဒီလိုကတည်းကသူကတဘာဝနဲ့ဟောတာနဲ့ဘာသာတွေကဘာသာသူ့ဘာသာနဲ့နားတယ်ဒါလည်းဟုတ်တယ်ဒါကဒီလိုသူရှိတဲ့ပုဂ္ဂိုလ်ရှိသေးရဲ့အဲ့ဒါပုဂ္ဂိုလ်ကသူ့ဘာသာကကိုပြောပြီးသူ့ဘာသာရှိတဲ့ပုဂ္ဂိုလ်ကတည်းကဟုတ်ကဲ့သူကဘာလို့ဘာသာကိုပြောတဲ့ကံကြီးကပြောလိုက်တယ်နဲ့ဥပမာဘာသာတရားကသင်ထားတဲ့ပုဂ္ဂိုလ်ကိုဘာသာနဲ့ပြောပြီးနားတယ်သူကြောက်တယ်အဲ့ဒါကဘုမရှိဘူးတော့ကြီးဆိုတော့သူ့လန်ဆိုတော့ဒါလက်သူရပုဂ္ဂိုလ်ဒုတိယမှာမရှိဘူးဆိုတော့ဟောမျိုးဘာကဲဒီနာ
မတရားဘူးတာဟောတာတဲ့မလို့အားရခြေထားပြီးဒီကလာပြောရတယ်တဲ့တော်မှာသက်သာတာလေးရမ်းပါနေတော့မပါသေးတယ်အားရတော့မှာသက်သာတာလေးတောက်တယ်မင်းဟုတ်တယ်ရရမှာမင်းဟုတ်တယ်ဒီတကယ်ကြတယ်ဟုတ်ပါတော့တော့သူ့တော်မှာတောက်နေတဲ့သက်သာတာဒီတော့ဘာကဒီတော့သားမျိုးကိုယ်ကြောက်မျိုးပဲဘာလို့လဲသတ်တော့တာတော့ပြီးတော့စတယ်ဟုတ်တယ်စာကျုပ်ပြန်နေလို့ပြောရတာကွယ်ဒီတော့သားမျိုးကိုယ်ကြောက်မျိုးပဲဟမ်အဲ့ဒါမင်းလည်းလောက်ပါတော့ပြီးအဲ့ဒါစနေတဲ့ချင်းလောက်တယ်မဆိုးနိုင်ဘူးလားဓမ္မလည်းစနေရင်ပါစနေလို့ပြောတဲ့ဆိုတာဓမ္မရှင်းနေကြတာအတိုင်းနဲ့ဒီမှာလေဆက်လို့ရှိရင်ဆက်ဆက်နေလို့ရှိရင်ဒီကိစ္စတိုင်းပါလေဆက်ဆက်မှုမရှိရင်ဆက်ဆက်မှုရှိရင်တော့မယ်ဆက်ဆက်မှုမရှိရင်အလုပ်ခုဆိုတာလေးကိုပတ်ထားတာတရားစတယ်တရားဒီပိုင်းကဆုံးခေါ်တော့စတယ်ဒီပိုင်းကဆုံးတဲ့ဥပမာဆံလိုက်တဲ့ဟောပြီးကြားနေနေပါဘူးလို့ရှင်းနေတာပါလိမ့်မယ်နော်ရှင်းပါလိမ့်မယ်ရတာဒိဋ္ဌိတ္တသရိတ္တဒိဋ္ဌိတ္တသိနေတဲ့ပုဂ္ဂိုလ်ကသရိတ္တပုဂ္ဂိုလ်ဟုတ်လားကျောက်ကိုတန်းနေနေတဲ့အခါကျတော့ဘာမှမလုပ်ချင်ဘူးဟုတ်ဘယ်နဲ့လဲဒီတန်းလောက်ရတယ်လို့ပြောတယ်ဘာလို့ကျောက်ပေါ်မှာစနေကျောက်ပြီးနေရတယ်ဆိုတော့ကျောက်ပေါ်မြေကလေးတည်းနေရတာဓမ္မလို့အဲ့ဒါဒီသားလေးကမလုပ်ချင်ပါဘူးအဲကျောင်းကဒီကျောက်ပေါ်မှာသူပြီးနေရတယ်ကျောင်းသက်သက်နေလားကျောင်းနဲ့ပြီးနေရတယ်ဘာကြဓမ္မကြီးတဲ့ဟိုကလေးတွေကမောင်ကလေးတွေပတ်ကလေးတွေဘုန်းကတိုင်းနဲ့လေးတွေကလည်းမှုတွေရပ်ပြီးပဲဖြစ်နေတယ်ဘာလဲကိုယ်ကလည်းရတာနဲ့မမဘာလို့လဲကျင်းနေစိတ်နဲ့လောက်ရတာလို့ပြောတယ်လက်မချတာဘယ်လိုပါလဲအင်းကျမ်းတဲ့သက်ပေါ်ကန်းလို့ပဲလက်မကလားဆက်လို့ပါလေအဲ့တော့တခြားလူတွေလည်းဟုတ်ဘူးလေတဏှာနဲ့သိတဲ့ဆက်ကြောက်နေတယ်ဒီလိုဆက်နေတယ်တဲ့ဒီဆက်ဆက်လားတဏှာရဒါသားရဲ့သားလေးကျင်းနေတာလေးကဆက်နေတာဒါဘူးသားတော့ပြီးတော့အသားလေးဆိုတဲ့သိကြတာသိနေတဲ့ဒီကလေးကပိုင်းနဲ့လဲတဲ့ရှိတယ်ဒီကဘယ်လိုလုပ်ဘယ်လိုလုပ်ဆက်တဲ့ကြောင့်ဆက်ဆက်လက်ရှိကဘာဖြစ်တာလဲဘုကလေးကဟိုဘက်မှာအဝေးကြီးမှာပဲအဖေကဒီကနေဒီကျွမ်းပြရဒီကျွမ်းနဲ့ထိုးလို့ဟမ်တခါလဲရင်းနှီးမှဖြစ်ပြီးကြလားအပြာကတုတ်တဲ့ရုပ်ရှင်နဲ့အပြေးလွှားကြီးနဲ့ဖြစ်လာကြဘာဖြစ်တာတော့လဲမောင်းနေတယ်တဲ့နေတော့ပါဖြစ်တယ်လို့ရမယ်ဆက်လို့ဒါကြောင့်မင်းတို့ကလည်းဆိုလို့ရှိရင်အမြဲတမ်းသာသမီနဲ့အနည်းကအနာလေးဆက်နေတယ်ဆိုတော့အတားကျမှုပါဒီသားလို့ဒုတိယရဏသားလေးဆိုတော့အမှားသားကြီးကမမြုပ်ဘူးအဲ့ဒါကြောင့်ဒီတိုင်းနဲ့လဲရတယ်ဘယ်နဲ့လဲဒီလိုမျိုးတာကိုပုတ်တာဒီမဲ့ရတဲ့ကိုနော်အတော်တော့ဘယ်လိုဆိုတော့ဒါလက်ကျမလားမင်းတို့လောက်ကြတာပြကြတာဒီကားလို့ဆိုလို့ရှိရင်ဘယ်တော့လောက်ကြပါလိမ့်မလဲဆိုတာဓမ္မရင်းနေလားအဲ့ဒီကဒီပေါ်နဲ့ပြီးနေတော့သမာဓိနဲ့ပြီးနေတော့ပုဂ္ဂိုလ်ဟာသမာဓိနဲ့ရွေးဆက်နေတာမင်းကပုဂ္ဂိုလ်ပေါ့နော်သတိတန်တော့ဟောဒီနည်းတော့မလို့လားအဲ့ဒါဒီကိုဝိပဿနာနဲ့ပြီးတော့ပုဂ္ဂိုလ်ဒါလေးဟာသင်နေတဲ့ဘောလေးဆိုတော့သင်လိုက်ရတယ်ဘုရားဘုရားကနာနဲ့ရောမင်းကလည်းတကယ်ရင်းနဲ့ဆက်ဆက်ဒါရီအပိပါကျမသားလေးကျမသားလေးအတန်းကကြီးလေးကိုတကယ်ဆင်မမလို့အဲ့ဒါဒီကြောင့်တိုက်တယ်လို့သင်တယ်နေတယ်မင်းကဘာဖြစ်လဲဘုရားစံတည်စမ်းတာ
ကာလပတ်လုံးဘဝတန်တာမှာရင်းရင်းလေးရာဆိုတော့လို့ရရုပ်နေတာတော့ကြရမယ်ကြားလိုက်ပြုံးမယ်ကြားလိုက်ပြုံးမယ်ဟုတ်လားဒါကြိုက်တယ်ဒီတိုင်းနေလားဒီတိုင်းနေဒီတိုင်းနေဆွဲလာပြီးဒီသွားအပြေရောက်တယ်ဆိုတော့လုတ်တယ်ဆိုတဲ့ကိုယ်ကရံပရာလုတ်တယ်ဆိုတော့ရံပရာကြတော့မှာပေါ့မကြဘူးမကြဒါရင်ဓမ္မတို့ဒိဋ္ဌိကတာဒီအာရိကနာနဲ့သိနေတဲ့ပုဂ္ဂိုလ်ဟာသမာဓိနဲ့သိနေတော့ဒီကသတိတံအများအားလို့ဟောဒီသုတ်လက်ဒီနေ့ကျတော့လည်းမှဘာဖြစ်လဲသိနေတယ်ဒါမောဒီကြားရီဆိုမှသက်သက်နေတယ်သက်သက်နေပြီးနေတယ်ဗျဒီတစ်ခေါက်ကနေဒီကြောက်လုံးညာဓမ္မတို့ငင်လောက်တဲ့အခါကျတော့ကြောက်လို့တဲ့အခါမှာတစ်ခေါက်ကနေဒီမှာလည်းမဲ့မေးတဲ့တစ်ခေါက်ကနေကဲအားရမီတွေကကြောက်ဆုံးမကြည့်ဘူးလားသူ့ပေါ်ပြီးနေတဲ့လေတဲ့အမေမိပါလေမှာသူကကျုံးလို့ရှိရင်လေသူကကျုံးရတယ်သူကမဲ့လိုက်ခြင်းလို့ရှိရင်လည်းပါပြစ်တယ်လို့သူကလမ်းအဖြစ်ရမဲ့အလားဟုတ်လားအဲ့ဒါဘယ်လိုတက်နေကြတော့ဒါလေးမလဲလို့ဒီကောင်တွေမနဲ့ကြည့်ရဒါကသာသမီနော်ခန္ဓာအဲ့တော့ဒါကသင်ကြောင်းဆရာကြီးကခေါ်လိုက်ခြင်းဖြစ်ပါလေဆရာတော်ကဟုတ်သေးသေးချာချာစဉ်းစားတော့မိမိခန္ဓာနဲ့မိမိသနာကြီးကိုဆက်နေတယ်မိမိခန္ဓာနဲ့မိမိသနာကြီးကိုဆက်နေတဲ့အတွက်ဆက်နေတဲ့ပဲတဲ့ဘုရားမကောင်းဘူးဆိုလို့ရှိရင်ဘုရားကဘုရားဆွေးသုတ်တယ်ဘုရားပါဆက်နေတယ်ခန္ဓာကိုယ်ခန္ဓာနဲ့သနာကြီးနဲ့ပဲနေတယ်ဆက်နေတဲ့အတွက်ဩကိုယ်ပဲကောက်ဆောင်လုပ်ကြတာကိုယ်ကနေကောက်ဆိုင်မလားရှိပြီလားနေပြန်တော့ဘုဒ္ဓနာဆိုတဲ့ကကိုဘုဒ္ဓနာကိုသိကြတယ်နဲ့ကိုယ့်ကိုယ်ကိုသိနေကြမကြဘူးစိတ်ဓာတ်ဒီကလာနောင်ရေးကတိဆိုတဲ့အရေးကမနာဘူးလားကဘယ်လိုလဲဆက်နေကြပါလိမ့်ခန္ဓာနဲ့ခန္ဓာနဲ့ဆက်နေတယ်ဆိုတော့ဘောကြဒါပြန်ဓမ္မတို့ခန္ဓာနဲ့ခန္ဓာဆက်နေတဲ့ကာလပတ်လုံးလုံးဆိုတဲ့ရေရက်တယ်ပေါ်လာဒါပြန်ဒိဋ္ဌိကခန္ဓာနဲ့သမာဓိနဲ့ဆက်နေလို့ဆိုသတိတလုံးဟောဒီဒါကသုတ်တယ်လို့ဆိုတာသတ်ပြီးတော့ပြောဒီကြလားဒါပြန်ဓမ္မတို့ဒီခန္ဓာကိုကျင်းနေမယ်အခန္ဓာကျင်းနေမယ်ဆိုရင်ဒီခန္ဓာကဒါရဝိသတ္တယောဂဝိနာတခုရောက်ရင်လည်းဘုမကူမသိနဲ့ဘုရားမှာတော့သောတာပတိကျော်ရတယ်မလားဘူးလားအဲ့ဒါသိနေတဲ့ပုဂ္ဂိုလ်ကဖြစ်မလဲဖြစ်မလဲဖြစ်တယ်အဲ့ဒါဘုရားကသိနေလုပ်တယ်ဆိုတာဩဟုတ်ပြီဒီနေ့သိနေတာလည်းနဲ့ကိုယ့်ကပဲဖြစ်တယ်ကိုယ့်ကိုကြည့်ပြီးကိုယ့်ကိုဖြစ်တဲ့ဆန္ဒကိုလုပ်တယ်သင်္သာဝရဓမ္မတို့ဘာလို့လောက်ပါလဲတော့သက်သက်သနာနဲ့ခန္ဓာနဲ့ဒီဒီနဲ့ခန္ဓာနဲ့ဒါကြောင့်သိနေပါလို့နဲ့သက်သက်နေပါလို့နဲ့ဒါကြောင့်မင်းသတ္တံနေရာလုံးမှာသနာနဲ့ဒီဒီဘူးကြတော့မသိလို့ရှင်းမသိတော့ဘူးမသိရင်မင်းတို့သံဃာတော့ဘယ်လိုနေကြရလဲဆိုပြီးအများအားလှုပ်ရှားပြီးကြတာမင်းဒီနေရတယ်ပေါ်ရင်းလား။ဘာများဘယ်လိုနေကြကြပါလဲဓမ္မတွေ။နေရမယ့်ဒီနေကြရဲဆိုတော့ဒီကနေ့ကြီးရတယ်အများအားသူကဖောက်တာပြည့်နေမှာပဲကွာ။ဖောက်တာပြည့်နေတဲ့ကြီးကိုကိုယ်နာပြင်းနေမယ်။ဖောက်တာနောက်ဆက်ပြင်းနေမယ်ဆိုတော့နာရိကြီးကတက်နေဦးတာ။တက်နေတော့ဘုဒ္ဓနာနဲ့ဘုဒ္ဓနာရိကြီးနဲ့ကိုပဲအများအားသက်တော်ပြီးကြတယ်နော်။ခန္ဓာကလည်းမပေါက်ပြန်တဲ့ကြီးမပြည့်စည်တဲ့ကြီးရှိတယ်။မရှိတော့အများအားပတ်တယ်ဒါပြန်သံဃာထဲမှာဗျာဒီလိုဘယ်လိုလဲနေကြရပါလဲဆိုတော့အမြဲတမ်းသုတ်သက်နေရတယ်။ကျင့်တာကအများမှာဘယ်လိုနေကြကြဒါပြန်ကောင်းပြီကြည့်နေကြတယ်။ဒါကမိခန္ဓာနဲ့တက်တာနော်။ဒီပြန်ခန္ဓာနဲ့တက်တော့သူရတယ်။ဒီတော့သက်တာဣဒ္ဓရှိပါဘူးဗျာ။ဒီလိုမျိုးတွေကမတန်းတာတော့တက်တယ်ဆိုတော့ဘာဖြစ်လဲ။သမာဓိနဲ့ဆို
ဒီလိုတော့လည်းကြီးပါရဲ့ဗျာဒါလည်းဒီလိုကြောင့်ဆက်တယ်ဆိုတော့ဘူးနဲ့ဆက်တယ်ဒီလိုတော့ကိစ္စမရှိပါဘူးဗျာရွာလေးရတဲ့နေရာတော့တဲ့ဒီလိုအိမ်နဲ့ဆက်တာကလာလေးတဲ့ဗျာအားလုံးဆက်အဲ့တော့ဆက်တော့မပြီးတော့ဒီလိုကအဲ့ဒီကစစ်စစ်တရားတော်ကတော့ခဏလေးကြီးခဏလေးရှင်းမရှိဘူးတက်ချက်ကိုဒါဟောတာရှင်းနေလားဒီလိုစကားဟောတာလေတရားတော်မှတော့မရတာနော်အခုတော့စကားမဟောနိုင်သေးဘူးစဟောတယ်တရားကိုဒါကြီးကစတာရှင်းတတ်ကြပါလားအလုံးနဲ့ဖိတ်ရမှာမှန်ရိုင်းနိုင်လို့ဆိုရင်လက်ပြောနှလုံးတော့ဖိတ်တော့ဖိတ်ရမှာပဲဖိတ်ရမှာကွာတော့မှဖိတ်နိုင်ပါလားမနေ့ကလည်းဆက်ဆက်ပြီလားဘာဖြစ်လို့တရားကြီးလဲလုံးတော်ရင်းနေလားဘောင်းနေတာလည်းရင်းနေလားအဲဒီတွေကလူသားမတတ်သေးတော့ဘိုးရတာတဲ့ရရှိလို့ဒီညောက်သေးတာသိကြမရှိပါဘူးတော့လည်းစိတ်ကြမ်းတဲ့တိုင်ရဲ့ရှင်းနေသေးတယ်ဆိုတော့ပါပါလေဘာဖြစ်လို့လဲအဲ့ဒါနဲ့အဲ့ဒါရန်ကုန်နဲ့မန္တလေးနေနေဟုတ်လားအိန္ဒိယနဲ့သံဃာပြည်နဲ့နေနေဆက်ဆက်ပြီးနေတယ်လို့ဆိုတာနာမသမာဓိကြီးတော့ဒါနဲ့သူမပြည့်တဲ့ကာလပတ်လို့ဓမ္မတွေသူတို့သိချာခြင်းဘယ်တော့နေမှာလဲဒီလိုကြရတယ်ဒီအောက်ကရဟန်းတွေရေးကြတယ်ခင်ဗျားတို့တခါတလေနဲ့ငွေစနဲ့စနေလိုက်ကြတာဘုရားတော့လို့ပြောလို့ရှိရင်ကြောင်းဘုရားတော့ဟုတ်ကဲ့ဘုရားတော့တခါတော့ပိုင်းနဲ့စပြီးကြတာကျဲနေလိုက်ကြတာဘာပြတ်နေရတာတော့မကြောက်တာဘူးပါဖြစ်လို့အခုဘယ်လိုပတ်မဆက်ဘူးလားအဲ့ဒါကဒီချိန်မလုပ်တဲ့ချိန်ကြီးသေးဒါကနိဗ္ဗာန်ရောက်တော့ဟောမလို့စက်မှရောက်မှာဘူးအဲ့ဒါသူဒီလိုကိုပြောနေရတယ်ဒီမပြည့်ရောက်တာမလားဒီမပြည့်ဘယ်လိုပြောလို့ဒီကလာမင်းတို့ဒီကားတော့ကျန်ဒီကားလေးအောက်ကျနေပါလားသူ့လည်းသူအားထုတ်နေရတာပြောတာအဲ့ဒါကငါလေးနဲ့ဘာနဲ့ရတယ်ဆက်နေတာပါလေလောက်တယ်ပြရင်းပြီလားဒါကြောင့်အရာမတို့အမှန်တရားဒီစီရဲ့ကျန်တဲ့ပြည်ဝင်တဲ့ပုဂ္ဂိုလ်တွေပြန်တယ်ဒီမျိုးတွေလည်းအမှန်ထောက်ပြန်တယ်ဒီလိုပုံများပြေသွားတဲ့အခါကျတော့အိုးဒီမတာကြီးမှာအဲ့ရမကြတဲ့ပုဂ္ဂိုလ်တိုင်းဟိုနတ်ပြီးတော့ဆက်လိုက်တဲ့ဘယ်လိုမှမလုပ်ဘူးမင်းမနဲ့ကြမရင်မနာများတဲ့ဆိုတာရှင်းကြတယ်အဲ့တော့ဘုရားဓမ္မကိုပြီးနေရင်ပါဖြစ်မယ်မမီပဲဒါပေမဲ့လည်းဒီကကျုပ်ဒီပါဖြစ်မတုံမလို့နေနေသေးသေးအေးအေးစစ်စစ်နဲ့ဒီကြမှာတယ်ဆိုလို့သူတို့တက်တယ်ဒါတော့အဲ့ဒါလုံးနေမှာပဲဆိုတော့ပြောကြတယ်အဲ့ဒီဓမ္မတွေငါတို့ပုဂ္ဂိုလ်ကြီးပေါ်လာငါတို့အနေနဲ့မနေတော့ဘူးသစ္စာပါဠိနဲ့ငါမနေသူ့ကိုရှင်းတတ်တယ်ဒီလိုတွေဟုတ်တယ်ဒီကဆက်ဘယ်နဲ့ကြောင်းပါလဲဟုတ်တယ်လို့ပါဒီကားဟုတ်ဆိုတာဒီကားဟုတ်တဲ့စစ်တာဖတ်တာပါစစ်တယ်လို့ပါဒီစစ်တာဟုတ်တယ်လို့နေနေကိုမနေနိုင်တာလေကျေပေါ်ပါလားအဲဒီကလားသနာရည်နဲ့ပေါ်ဆက်တယ်ကွာပေါ်ဆက်တဲ့အခါကျတော့ဒီပုဂ္ဂိုလ်ကလည်းသူကအနိစ္စခန္ဓာကိုမဟုတ်ဘူးလားကိုယ်ရနာတဲ့ဒီလိုစရခန္ဓာကိုမဟုတ်ဘူးခန္ဓာကလည်းဖြစ်တဲ့ခန္ဓာကိုအဲဒီကြရင်ခန္ဓာကနာပုဂ္ဂိုလ်ဘယ်လိုဖြစ်လဲဟုတ်တယ်လေလို့လည်းကျင်ဟုတ်ကဲ့မပြရရတော့တာမလုပ်ဘူးလို့ဘယ်နဲ့ကြောင့်လုပ်တာလဲကွာအဲ့ဒါလည်းသူ့ကိုပြီးတယ်သနာရိတ်နဲ့ပြီးတယ်ဘာကြလားအဲ့ဒါကဓမ္မတို့ဒိဋ္ဌိတတ်သနာရိတ်နဲ့မိမိခန္ဓာဖြစ်တယ်ဒီလိုခန္ဓာဖြစ်တယ်ပြီးတယ်တော့ပုဂ္ဂိုလ်ဟာသနာရိတ်နဲ့ပြီးတယ်တတိယအများအားလုံးဟုတ်အင်းကြလားသနာရိတ်နဲ့ခန္ဓာတွေကိုမိမိခန္ဓာဖြစ်တဲ့သာမိခန္ဓာသနာနဲ့ဒိဋ္ဌိနဲ့တော့အဲ့ဒါလုံးမပေါ့ဒီပေါ်ကနေလုံးမပြီးငါလည်းလုံးမပေါ့ငါဆိုရင်လက်ဆက်လုံးငါဆိုဟောကွင်းတော့ဆက်ဆက်ဒီဆက်ဆက်ပါနေရင်လည်းဘုရားပဲဆိုတာကလည်းမရေးဘူးလားဒါဆက်ဟောမယ်ဒီနေ့ကဘာလို့ဖြစ်ပြန်လဲဒါဘယ်လိုကြောင့်ဒီနေ့ကတက်တယ်ဗျာဘယ်လို
ကြီးကဖြစ်တယ်ဒီများတော့ပြစ္ဆာရေးပြီးဟောပါလိမ့်မယ်ဆိုလို့ရှိရင်အဲ့လိုလွတ်တယ်ဆိုတော့အဲ့ဒီညာဘုရားဒီနေကြတယ်သူကလည်းပတ်ပြီးမင်းကလည်းဆက်ရမယ်သူကလည်းပတ်ပြီးဒီချင်းပြေးပလိုက်တယ်လာလို့တော့ကျန်ကျန်လို့ကြပါလေဟုတ်တယ်လားအခုဒီနေ့တော့ပြေးပါတော့ရလို့ပေါ့လာလို့တော့အခုဒီနေ့ဒီလိုပြန်မယ်ဆိုတော့ဒီလိုမရှိဘူးစစ်လို့စစ်ကုန်တာဒီလိုကြောက်တော့ဘာလို့ရောပြင်ရတာလဲတနာရင်းဒီနေ့ကပေါင်းတိုင်းလာကြလောကကြီးတဲ့ပါဘိုးကိုနေမနေနိုင်တော့ဒုက္ခမျိုးစုံလေးတွေနဲ့ဘယ်လိုပါလဲဒီနေ့ကဒါကြောင့်ဒီကနာလေးကြီးမတည်သေးကြတော့ပါတော့ဓမ္မတွေနေနေနေရှိဒါကြောင့်ဒီဘဝကဘုရားကြာကြာလိုက်ဘုရားလုံးဒီဘဝဘုရားဘုရားပြည့်ကြတာပဲကသဘောကျလားအဲ့ဒါလည်းဟောနေတော့နေနေမနေရတဲ့ဝတ္ထုသက်တွေဒါကြဒီနည်းနဲ့သက်သက်နေလို့သာဖတ်ကြပြီတော့ပြောမလားမိခန္ဓာနဲ့ဘုဒ္ဓနာလေးနဲ့ဆိုတော့မိခန္ဓာကဘုလို့ပါပဲမိခန္ဓာကမဟုတ်ဘူးလားမိခန္ဓာနဲ့ဆက်သွယ်နေရင်ဒါကဘောတိုင်ကြည့်တဲ့အခါဒီလိုတရားဥပ္ပါမရလို့ကျင့်လုံးဝပုဂ္ဂိုလ်နဲ့မလုံးဝပုဂ္ဂိုလ်ဘုရားညာလုံးဝပုဂ္ဂိုလ်ဘုံပဲကွာရင်းနေတာလုံးဝပုဂ္ဂိုလ်ကတော့ရဲရဲပေါ်တော့တဏှာလေးရဟုတ်တာဟုတ်တယ်တဏှာတရားကိုပြောတဲ့ကဲဒိဋ္ဌိဆိုတော့ဒါကြောင့်ဒီတရားတစ်ခုကြောင့်လုတ်ပါတယ်ဆိုတော့ဒီတရားတစ်ခုကိုမဆက်နိုင်လို့ပေါ့ပေါ့ဒါကြောင့်ဒီတရားတစ်ခုရှင်မှန်တယ်တော့မခံရဘူးလားဒါကြောင့်ဘယ်ရတဲ့ကိုယ်နဲ့ကြီးကလက်တော့မြတ်မုံတင်တဲ့အတ္တိကူနာတုတ်ဆိုတာအာညာနာမဝိညာဉ်မှာရှိတဲ့မြတ်မုံနဲ့နားရတဲ့ကောရှိတဲ့မြတ်မုံနဲ့လူကများဆုံးဆိုတာနေတယ်အဲ့ဒါကကြီးခြေရတယ်လုတ်တဲ့ပုဂ္ဂိုလ်နဲ့မလုတ်တဲ့ပုဂ္ဂိုလ်များတယ်လုတ်တဲ့ပုဂ္ဂိုလ်ကတော့မလုတ်တဲ့ပုဂ္ဂိုလ်နဲ့ကသွားမယ်ဆိုတော့သင်ပြရတယ်တဲ့ဘောကြရအဲ့ဒါတွေဓမ္မတွေမဆက်ကြဟောနေရတဲ့ဒိဋ္ဌိကြားလို့ရှိရင်မင်းတို့ဒီလိုဒီလိုကြာလို့ဖြစ်မှာလို့ကြာဘုရားဟောနေရတယ်ဆိုတဲ့ဒိဋ္ဌိကိုပေါ်လာတာအဲ့ဒါကဘုရားမှာရှင်းတတ်တယ်ဟုတ်တယ်ဟုတ်တယ်ဟောရှင်းတတ်တာဟုတ်တယ်ကဘယ်မှာပါလို့ဆိုအဲ့ဒါကတော့မဲကြတော့တဏှာနဲ့ဆက်ကျင်သုံးလေးကြီးဟုတ်လားတဏှာလို့ဆိုတဲ့ဒိဋ္ဌိရဒီကအဲ့ဒါဒီလိုမျိုးဖြစ်တယ်မဖြစ်တော့ဘာမှမဖြစ်ဘာမှမဖြစ်တဲ့အခါကျတော့ဒုက္ခကြရမရှိဘူးဝိဇ္ဇာလည်းမရှိဘူးဟိုတဏှာကကျုပ်စိတ်ကိုမတောင်းဘူးဆိုတော့စိတ်လည်းလာဘူးလာလားဘယ်လိုကြောင့်ဒီစိတ်တွေကစိတ်ကိုနေတရားဓမ္မတို့တော့မလားတဏှာလေးကိုပို့သွားလိုက်တာနဲ့ဘာဖြစ်သွားအခုလုံးကြကုန်တယ်ဆိုတာလေးပဲရှင်းမလားဒါကြောင့်လူကြီးတွေဒီတရားမျိုးဝဲတယ်သုတ်တယ်ဒါရင်လူကြီးတွေဒီတရားမျိုးဝဲတယ်ပါလားသုတ်နေတယ်ဆိုရင်နေတော့ကတော့ကိုယ်ကိုယ်ပဲဘုရားများဆိုမြောက်တာဒါကြီးတွေများတော့သူတို့တော့ဘာလုပ်ရမလဲသူတို့ကပြောကြတယ်ကြီးတွေကြီးတွေသုတ်ပွားလာတော့ဒါကြောင့်ကွာကြီးတွေပါသုံးကြတယ်ဘုရားရဲ့ကြားရတယ်ဒီလိုကတို့ရတဲ့လူကြီးဆိုတော့ဟေးမနေတော့သွားပဲဒီနေ့ကမနေတော့သွားလို့ပဲဒါလည်းရှိတာလည်းပေါ်တော့ကြရှိသေးတယ်ဘယ်မှာသွားကြမသူကနေရာတိုင်းကလည်းဝါရမကောင်းဒါလည်းမသိဟုတ်တာအဲ့ဒါကလေးတွေကဆွမ်းမျိုးမှမသိတော့သွားအောင်မယ်ဒါနဲ့တော့ပဲစစ်စစ်မပြောတာနဲ့ဆက်တာနဲ့ရတာမနေ့တော့ဒီကနေ့ကဘာသာတော်ကနေလေရတယ်လူကြီးတွေကနေလေရတယ်အဲ့ဒါဘာလို့နေလို့မရတာလဲဆက်တာနဲ့တော့လို့သွားတာဟုတ်ကလားဒီလောက်တော့တော့ကိုမင်းတို့ကသူတို့ကတော့လူကြီးစိတ်ကြီးလို့ပေါ်နေတယ်လို့ဆိုကြမလားအလုပ်များတယ်လို့ဆိုကြအလုပ်များသွားတော့အဲ့ဒါကြကြတာပေါ့ကွာဒီနေ့ကကျေရမှာတွေဘောပါလားဥက္ကဋ္ဌခဏဆောင်ဟောတယ်အောင်မယ်ဟောတယ်လည်းမရှိပါသေးတယ်ခဏတည်းကဒါကြောင့်သုတ်ပုံပေါ်ရဒါကြောင့်ဘယ်နဲ့ကြောင့်သုတ်ပုံဝေးတာကြီးတာကဆိုရင်တော့မောင်မသက်သက်တာကဆိုရင်ဟောသက်သက်
နာမိမိခန္ဓာဖြစ်ဖြစ်ကိုဆက်ဆက်ပြည့်စုံတယ်ပေါ့မှာလားပြောကြတယ်ဒါပြန်ဒိဋ္ဌိတတ်တာဒီခန္ဓာမိမိခန္ဓာဖြစ်ဖြစ်ဥပခန္ဓာဖြစ်ဖြစ်သမာဓိနဲ့သိနေတဲ့ပုဂ္ဂိုလ်ကသတိတံဟုတ်ဟုတ်ဟုတ်ဒီကြားသိကောင်းပဲပြရတယ်အမင်းကြပြရတာမလာကြဘူးလားလာကြမကောင်းတာဘူးလေကိုယ်တော်အောင်အဲ့ဒါဟုတ်တယ်ဒါပြန်ရတာပါလိုက်သိက္ခာရဲ့ဆုံးအောင်ပဲတဲ့ကိုယ်တောင်းခံနေလားအဲ့ဒီတက်ကဒီကမင်းနေတော့အဲ့ဒီတက်ကသတိတံနဲ့ဒါလေးဘုခဏနဲ့ဒီဘုခဏနဲ့မသိရင်ပါတယ်မသိရင်မလုပ်ဘူးဒါရင်ပါတယ်ဘာနဲ့မသိရင်ခဏလေးနဲ့မဆက်လို့ရှိရင်တရားရမှာကိုမသိရင်ပါတယ်မသိရင်မလုပ်ဘူးဆိုတော့ဘယ်ကဟောတော့လည်းအကြောင်းဘယ်နဲ့လောက်အောင်လုပ်ဆိုတဲ့ဒီအကျမ်းတွေကျမ်းတွေတော့ဒီလိုမျိုးတော့ဘုဒ္ဓတာကိုကြည့်ကြည့်ကြတာမင်းတို့ကြည့်နေတယ်ဒါမှမဟုတ်ကျက်နေတယ်မင်းတို့ကဒါလို့ရှိရတယ်ဒါလို့ရှိလို့မရမပိုင်နဲ့ဆိုင်တာလာလို့အပိုင်းမတိုင်မှလေးပါသိပါရဲ့ကြည့်ကြတာအပိုင်းမတိုင်တာကိုအပိုင်းမတိုင်တာကိုဖြစ်နေလို့ဆိုတာရှိတယ်အပိုင်းမတိုင်တာကိုပြန်တော့လုပ်တဲ့ဒိဋ္ဌိကိုရှိတယ်ဟောဒါဖြင့်စိတ်ကြည့်နေတာလေးအပန်းတန်နေတဲ့ပုဂ္ဂိုလ်ကြတယ်ဒါလေးလုပ်တယ်တရားလုံးစိတ်ကြည့်နေတာကျင်နေရတာကောဒါလေးကအားလည်းပဲကျင်နေရတယ်ဒါဖြင့်တရားလုံးမကျင်နာလည်းမကျင်ဆိုတော့နာလည်းမကျင်ဆိုတော့တရားလို့နာလည်းမကျင်ဆိုတော့ဒိဋ္ဌိကိုခဲရင်ကျင်တတ်တာအဲ့ဒီလိုဖြစ်တဲ့ဒါမြဲနေတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုသားလို့သူရှိလို့မှဒီခန္ဓာကြီးကဖြစ်ဖြစ်ခရရတာလည်းမရကျက်တာအဲ့ဒါတဏှာစိတ်ကပေါ်တယ်ခဏကြီးဖြစ်တယ်ဒုက္ခပေါ်ဘယ်လိုပေါ်ပေါ်ကျက်တော့ဘယ်လိုပေါ်ပေါ်ကျက်တော့လေဒီမြင်ရတော့ပိုင်းနဲ့ဆိုင်လို့ရလို့ဖြစ်ပြန်ဖို့ဘူးလို့ဟောဘယ်လိုမှဘယ်လိုရတဲ့ခါကျတော့ဖြစ်ပြန်ပိုင်းနဲ့ဆိုင်လို့မရဘူးဆိုတော့ပိုင်းမြင်တဲ့အားပဲရှိတယ်။ပိုင်းမြင်တဲ့ဒိဋ္ဌိအဲ့ဒါဘုရားနဲ့ပြောတာအတန်းဆိုင်ပြီးတော့လုပ်ကြည့်ရ။ဒါကြောင့်သက်တော်မှုရှိတယ်။ဒါကြတဲ့သက်တော်မှုရှိတော့ဒါလည်းဓမ္မမလို့တော့ဘူးကွာ။ဓမ္မကဘာလဲမလို့တော့ဘာဖြစ်လို့လဲအသက်ရမလားဓမ္မတော့မသက်တော့ဘာလဲမလို့တော့ဟောဒါဖြင့်အဲ့ကျုပ်နေတဲ့ပုဂ္ဂိုလ်ဖြစ်တဲ့ညာဟောဒီသာဝတိတွေမှာမရပါလားဒီကဲအတ္တတွေကလားလူပိုင်လို့လူဆိုင်တာမဟုတ်ဘူးသူဟောတဲ့သူကသူကြောင့်တိုက်နေလို့ဖြစ်လာအကြောင်းကိုလူတွေပုတ်သွားတယ်ဆိုရင်အတ္တဖြစ်လို့ဝေဒနာဖြစ်တာလားအတ္တဖြစ်လို့ဝေဒနာဖြစ်တာပဲဒါလည်းဝေဒနာတော့တာဓမ္မနော်အတ္တဖြစ်လို့ဝေဒနာဖြစ်တာမဟုတ်လားအတ္တဖြစ်လို့ဘာမှမဖြစ်ပါဘူးဘာမှလည်းမလုပ်ပါဘူးဘာမှလည်းဖြစ်ပါလို့ဆက်တော်မူကြတယ်ဆိုတာနာရီဒီဝါရီလည်းဒီပြောတယ်။ဒီလိုလားဘာလို့တော့အမှန်ပဲဦးလည်းလည်းလျောက်ပါလား။အဲဒါလည်းဒီဆုံးနေလို့ရှိရင်ဘယ်မှာနေဟုတ်လား။အဲဒါကနာရီဒီကံနဲ့အနည်းဆုံးတဲ့ခန္ဓာအဲဒီတော့လည်းဖြစ်ပြီးသူစောင့်တိုက်တယ်လည်းသူကြောင်းတိုက်သူခေါ်တာပဲလို့နည်းညာထဲမှာဒါလေးဖြစ်လို့ဆင်းနေတယ်ကွာဒါလေးဒီလိုရရှိတော့ဒီလိုဖြစ်နေလို့ပါလေအဲ့ဒီနေတာလည်းရှိတော့လုပ်ပေးရတာဒါတော့ကတော့အဲ့ဒီနေကြည့်နေရရလားတဲ့ခန္ဓာပါယူနေဖြစ်သွားတယ်ကြည့်တယ်လို့ပြောတယ်လို့သိကြတယ်လာဘူး။ဘာမှမလုပ်ပါဘူး။ဒီစောက်ကြနေတယ်ဟုတ်ကဲ့။စောက်ကြမှုမရှိတဲ့အခါကျတော့အဲဒီပုံစံပြောတာ။အဲဒီကံဘုရားကြီးဟောတာဓမ္မကိုဓမ္မတန်နဲ့တဲ့တရားပါလားလို့ပတ်သက်ကြလိုက်တာ။အဲဒီအလုပ်တော့စက်ကြ။လုပ်တော့ပါဖြစ်တယ်။လုပ်ပါဦး
Sanari bukan kita kita dengan itu lagi lagi. Apa? Menukan lagi. Lagi. Yang lagi bukan lagi pakai ni. Ini. Boleh lagi lagi. Jangan saya lagi lagi. Jangan tu kalau tu cukup lah. Mau yang lagi lagi. Apa dia lagi? Apa tu? Dulu dia itu cukup. Menukan. Anda jangan kita nak cipat macam tu. Kita nak. Sebenarnya, kita ni tidak boleh ada yang kita. Orang ada kalau kita belum buka belum ada belum pakai ber. Look. Kita. Kita juga dah manusia no. Tunggu, kita kata ni orang ada coba. Hari ni kita ada orang tu no. Kita ada tu. Kita hari ni kita ada orang Ani bicara, cerita, ani bicara, mari ni. Ini orang mana ni? Orang kira apa? Jadi jangan lupa ni. Buat dia. Betul tak bahasa itu? Ini ni mana tu dia? Bukan haji berjalan ada. Bukan haji sudah tunggu dia dah tunggu dia kedua dia dah tahu. Saya tu orang haji ni macam. Kalau haji ni kita jaga ada dia. Tidak ada. Ada jaga yang mana? Bukan haji kalau bukan tu boleh jadi saya ini kalau tu kalau ini sudah ni mana tu mana tu dia tu mana tu jauh ni ada tu. Tu ini dia yang betul kalau baca. Ada. Bukan ada kita ada yang mana tu. Anda ini betul. Benar itu. Betul balik ni. Jangan. Kita jangan kita jauh tidak boleh. Kita jangan betul balik. Jadi apa? Apa yang bukan jauh. Apa yang tidak sah. Apa yang jauh mengerti. Itu tahu. Janganlah. Dua apa yang jauh dia ada yang bagus. Apa yang jauh ada ini boleh je. Kita tu bisa ada. Orang tu bisa ni. Wajar. Kita tu kita boleh kan. Kita jauh kan. Itu tidak. Itu jadi kita orang tu le. Orang dia jangan. Apa kalau ni dia boleh. Tapi benar dia orang nak kain baca malam tu dia sampai dia bukan. Ini memang ini juga dia kalau dia masuk. Oh dia nak kerja. Ada dia pun dia bapa. Bukan dia. Nah, ya. Kalau dia apa kita bapa ya. Apa? Dia zaman itu. Saya ada negara mana? Apa nak sini dia di sini. Wajar. Kalau tak boleh. Kalau tidak negara mana bukan orang tidak bukan orang. Apa? Kalau tidak haji. Jangan haji. Kalau haji. Wajar. Haji enggak. Oh, itu kan. Itu cuma jodoh. Itu ada. Jodoh. Jodoh ada. Mana? Oh, itu ada. Jangan. Kalau baru saja. Jodoh ada. Itu tidak. Kalau itu tidak. Jangan. Jangan. Ada betai itu. Ada tidak. Belum. Dia kata kurma mana apa begitu. Karena itu orang, dua kilometer yang dulu, boleh ni lah, boleh tak? Boleh juga. Orang boleh. Orang boleh tu boleh ni lah. Kenal, bentuknya orang boleh ni dia. Mana dia kaya sanji dia kaya. Juga sanji kaya lah. Dia sanji dia kaya. Dua dia dah. Kalau berusaha nama, ya lah, janganlah, bukan ini macam lain tapi satu. Berarti kalau jadi macam mana negara mana? Saya ini kalau apa maunya, ada negara mana kalau lupa mana? Haji kan? Haji ada, apa mana? Ini ada orang. Enggak ada
လို့ပါတော့ပြင်းတဲ့လောက်ပါလားလို့ညာမလို့လားဒီနေ့လည်းပြင်နေတယ်အဲ့ဒါကြီးနေတော့မင်းတို့အိမ်ပေါ်ကတော့ဘာလို့ဘာသွားကြည့်နေလဲအဲ့ဒါကြတော့ကြည့်တယ်သုက္ကနာလေးဆိုင်ကြည့်လာတော့မလို့လားမရှိဘူးဟဲ့ဘယ်လိုလဲတဲ့တဲ့ဘာမှမပြောတာဘူးဘုရားပါတယ်ကြားလာပြီဘုရားပါတယ်အဲ့ဒါဆိုင်ကြည့်သုက္ကနာလေးကိုတိုင်းကြည့်နေလိုက်တဲ့အခါကျတော့သုက္ကနာတော့ကိုကြည့်ရဘူးလားဒီတဲ့အခါကျတော့သုက္ကနာမှုကြောင့်မပြောဘူးဒါနဲ့သုက္ကနာမှုကြောင့်ပြောရတဲ့ကမင်းတို့မဆက်ဘူးဆိုတဲ့တတ်တာခန္ဓာကပြောဒီနေ့ကသူကပြောတာလို့ခန္ဓာပြောတဲ့အခါကျတော့ခန္ဓာပြောတာကိုအော်ဒီကဒီလိုကိုလို့မင်းတို့ကကြည့်ပြလိုက်တော့အားကြတယ်ပြန်အဲ့တော့သုတ်ဖြစ်ကြည့်အော်ဒီဒိမ့်တယ်ဒိမ့်ဖြစ်နေတာပဲဆိုတဲ့လိုရောက်တယ်အဲဒီလိုကြည့်နေတဲ့အခါအနတ္တသိစပိုင်းကိုကျန်တာသုတ်ကြည့်ရတာကတော့အဲ့ဒါအလုတိတ္တပရိဒနာတိနာလေးကြီးနဲ့မတတ်တော်ဘူးတဲ့ဒီဖြစ်တဲ့ကြည့်နေတဲ့ပုဂ္ဂိုလ်မှာနာလေးကြီးတက်တော်ရဲ့မတတ်တော်တော့ခန္ဓာကြီးကဘာဖြစ်နေလဲသုတ်ကြည့်ဟုတ်ဘုရားဖြစ်တယ်ဆိုတော့ဘယ်လိုပုဂ္ဂိုလ်မလုပ်လားအောင်ဒီမလုပ်တော့ဘာဖြစ်မလဲဆိုတော့မလုပ်တဲ့မင်းတို့ခန္ဓာကိုယ်ကကိုယ်ရဲ့စိတ်ကိုယ်ရဲ့စိတ်ကြီးနော်အဲဒီကိုယ်ဟာလည်းဆန်းနေနေတာတက်ကယ်နေဘုရားကြောင့်ကိုယ်စိတ်ဒီကဒါတဲ့မလုပ်တဲ့ပုဂ္ဂိုလ်ကကိုယ်စိတ်စိတ်နေကြည့်နေတာနေတယ်နေရဒါရနေတယ်နေရအဲ့ဒါဘောကိုဆန်းကြည့်တဲ့ပုဂ္ဂိုလ်ရင်းနှီးကြကိုယ်စိတ်ကောကြည့်တာကြည့်တယ်ကိုယ်ကလည်းမရှိတော့ပါဘူးကြည့်တာမရှိကြည့်တာချင်းသုံးပါဘူးခုကြည့်တာကငြိမ့်သွားတယ်ဆိုတဲ့အခါချုပ်သိပါသိနေလားအဲ့ဒါကိုယ်လည်းကြည့်ရတယ်စိတ်ကောကြည့်တာတော့ကြည့်တာကိုငြိမ့်နေသွားတယ်ဆိုကြည့်တာကြည့်တယ်ဟောတာလေဒီလိုဒီကားလေးဆိုရင်ကြည့်တာနေအောင်လုပ်တယ်လို့ရှိရင်ဒီဘောအမှန်ကြီးရမလားဒီဘောအမှန်ကြီးမှာအိမ်ပါပဲဆိုတော့ဓမ္မတွေကောင်းကောင်းရှင်းနေတာဒါပြန်ခင်ဗျားတို့ဒီဆိုင်ကြည့်တဲ့ဒီလေးဟာအတော်လေးပြီးတော့ပညာအောင်ပါပဲလားဆိုသူနေတာပေါ့ဒါပြန်ဥပဒရာလောက်ပါရဲ့စိတ်ကြောင်းတဲ့ရတယ်လို့ပြောပါလားဒီကောင်းပြရတယ်ဘာလဲရင်းနေတာဒီကောင်းရတော့ဘယ်လိုလုပ်ကြဆိုင်ကြည့်ညာနဲ့လာတယ်ဘယ်လိုမှတော့မရှိဘူးဟုတ်ကြညာနဲ့လည်းကြည့်နေလို့ရှိရင်ခန္ဓာကိုယ်ကဘာပြောနေလဲသူ့သဘောကိုပြောတယ်လို့လားသူ့ဘောကဘာလို့ဒီလိုပြောဒီလိုပြောရတဲ့ငါဘောကကြားပြီးမဖြစ်နဲ့အဲ့ဒါဒါတော့ရတယ်မင်းသူ့ကိုသူ့လိုက်တယ်အမှန်တော့သူ့ရဲ့တက်တာဆိုတယ်နတ်ကလည်းပိုင်ပေါ့တာဘာလို့လဲဆိုတော့ဘာဖြစ်မလို့စိတ်ပေါ့ဒီလိုတော့ဒီလိုကနေသွားလို့ဆိုရဲကဒါကမှလေတက်တာနေတယ်ဒီလိုတိုင်းပါဟုတ်ကြအဲ့ဒါအဲဒီစက်လက်ဒီပါကွာနေမနေပါဘူးစက်လက်ဒီပါဆိုတော့ဒီကအော်ဒီတန်းလာပြီဆိုတဲ့ဒီအဲဒီစမှာလည်းဟိုကတော့အဲ့ဒါဒီလိုပါတော့ဒီမှာလည်းတကယ်ကြီးတော့အနတ္တပေါက်ကြီးကလည်းမုန်းနေတယ်နေတာပဲဟုတ်လားဟိုဒါကြီးကြည့်ကြတာဘာလို့ပေါင်းပြီဒုက္ခပဲဒုက္ခကိုကြည့်တိုင်းတာပါလားလို့ဆိုတာကိုပြောကြဘုရားဒုက္ခကိုကြည့်တိုင်းဒီဒုက္ခကြီးဒုက္ခကိုကြည့်တိုင်းလို့ဒီလိုပဲဒုက္ခကိုသိပါလားလို့ဆိုတော့ဘုရားကြည့်ကြတောင်းတနေတယ်ဘုရားကြည့်ပါပါကြတယ်အဲ့ဒီနဲ့လည်းလည်းမှကြည့်ကြည့်တာလည်းခဏနေမှာတာဘုရားကြဘုရားဆုံးတက်တော့အဲ့ဒီတော့သုဘတိကတော့အဲ့ကျန်နေတယ်လို့ဒီနေ့ကအဲ့ကျန်ရောက်တဲ့အခါကျတော့ဓမ္မတို့တဲ့ခင်ဗျားတို့ဒီခဏသုဘပရာဒီရောရတယ်သုဘပရာဒီပတ်သက်တဲ့ညာသဆိုရတာဒီကအငိမ့်တွေပုံ
တဲ့ဓမ္မတို့ဆန္ဒနဲ့ကြောက်ပြီးကြတာယူရနာရကြောက်ပြီးတဲ့ကယူရနာရပြီးတဲ့ကရောကြောက်သွားတယ်ကြံနေရင်ကြံနေကြတာဖက်ကဖြစ်လို့ဟုတ်ကြဒီလိုရောရုပ်ဖြစ်သွားကြံလာဘုံကမပုံဘူးဒီကတော့ကြံနေကြတယ်ဓမ္မတို့နော်အဲ့ဒီမှာကျန်တာ